My Vote စီစဉ်လေးရနေပြီးတော့မင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ပါရရှင် My Vote စီစဉ်လေးဟာဆိုလို့ရှိရင်တော့ဥရောပတမကရဲ့ပံ့ပိုးကူညီမှုနဲ့ Democracy နဲ့ Democratic မြန်မာတန် DVB တို့ပူးပေါင်းပြီးတော့တင်ဆက်ပေးနေတဲ့ရွေးကောက်ပွဲအသိပညာပေးစီစဉ်လေးပဲဖြစ်ပါတယ် ထောင်20နိုဝင်ဘာရှိရနေ့မှာကျင်းပတော့မှာဖြစ်တဲ့အထွေထွေရေးကောက်ပွဲအတွက်လွတ်တော်တည်တည်ရက်မဲဆက်နာနယ်တွေအတွက်လွတ်တော်ကိုယ်စားလှယ်လောင်းအမည်စီးရင်တင်သွင်းတာတွေကိုဇူလ9ရက်နေ့ကနေပြီးတော့အစတင်လှုပ်ဆောင်ခဲ့တာဖြစ်ပြီးတော့ဩဂုတ်လ9ရက်နေ့ဟာဆိုလို့ရှိရင်တော့နောက်ဆုံးတင်သွင်းတဲ့ရက်ဖြစ်ခဲ့တာပဲဖြစ်ပါတယ် လွတ်တော်ကိုယ်စားလှယ်လောင်းအမည်စီးရင်တင်သွင်းထားတာတွေကိုပြန်လည်ရုပ်သိမ်းနိုင်တာပဲဖြစ်ပါတယ်အခုလိုတင်သွင်းထားတဲ့လွတ်တော်ကိုယ်စားလှယ်လောင်းအမည်စီးရင်တင်သွင်းထားတွေကိုတော့ဩဂုတ်လ17ရက်နေ့ကနေပြီးတော့ဩဂုတ်လ18ရက်နေ့ထိစစ်ဆေးခဲ့တယ်ဆိုပြီးတော့ရွေးကောက်ပွဲကော်မရှင်ကနေပြီးတော့ကြေညာထားပါတယ်ဆက်လက်ပြီးတော့မန်လီမြို့မှာနေထိုင်တဲ့ဟိန္ဒူမျိုးသမီးတူဦးရဲ့လာမယ့်2024အ
ကျမကတော့မတ်တေစီဝင်ဖြစ်ပါတယ်ရှင်။ကျမကဒီမန္တလေးတမလ်အမျိုးသမီးအသင်းမှာဒုတိယဥက္ကဋ္ဌပါရှင်။တမလ်မှာဆိုလို့ရှိရင်တော့တမလ်လိုကတော့ဟိမက္ကလီစံကုံလို့ခေါ်ပါတယ်။ကျမတို့အဖွဲ့ကပေါ့ဟိန္ဒူတမလ်အမျိုးသမီးတွေအကုန်လုံးစုပြီးတော့ဟိုနောင်လာနောင်သားတွေအတွက်ဟိုကိုယ့်ရဲ့ယဉ်ကျေးမှုတွေကိုပြန်ပြီးတော့ဆက်လက်ပြီးတော့လက်ဆင့်ကမ်းဖြန့်ဝေတယ်။နောက်တာရေးတွေနာရေးတွေမှာကျမတို့ကကူညီပြီးတော့ဟိုလှုပ်ဆောင်ပေးကြတယ်ပေါ့။အခုကိုဗစ်ဖြစ်တဲ့အချိန်မှာဆိုလဲဟိုစားဝတ်နေရေးဒုက္ခရောက်တဲ့မိသားစုတွေကိုကျမတို့အဖွဲ့ကနေပြီးတော့အင်ဂျီ200ကျော်လောက်သွားပြီးတော့ကူညီထားတာရှိပါတယ်ရှင့်။ဝေပြုခြင်းရင်တော့အိမ်မှာပဲကိုယ့်ရဲ့ဟိုမိတ်ဆွေလေးတွေခေါ်ပြီးတော့၄50ရောင်းနဲ့အဲ့လိုဝေပြုကြရတော့ရှိပါတယ်။ဟောပရစနလက္ခမီယိနမကဟောပရစကာစလက္ခမီယိနမကဟောပိတ္တလက္ခမီယိနမကဖះအကြောင်းကြတော့ကိုမိသားစု၄လောက်အဖះလူကြီးနဲ့တိုင်ပင်ပြီးတော့အလိုခြားပြီးတော့ကိုလူ၄လောက်သွားကြတာတော့ရှိပါတယ်ရှင်ဟုတ်ကိုမိသားစု၄ကိုတော့ဖះအကြောင်းတန်ရှင်းရေးလုပ်ရင်းပြုရင်းနဲ့အလိုဝေ့ပြုခဲ့ရတော့ရှိပါတယ်တန်ရှင်းရေးတော့လုပ်ဖို့လိုတယ်လေဖះအကြောင်းဆိုတော့ဒီတိုင်းဟိုညစ်ညစ်ပတ်ပတ်ဖြစ်နေမှာဖြစ်တဲ့အတွက်ကြောင့်အလိုလေးသွားလုပ်ကြပါတယ်ရှင်ဒီမိုကရေစီဆိုတာကတော့အဓိကလူအခွင့်အရေးပါပဲရှင်။တယောက်ကိုတယောက်ဟိုကိုဖြစ်ချင်တာတွေကိုလိုအပ်တာတွေကိုရဲရဲဝံ့ဝံ့ပြောဆိုနိုင်ရမယ်။လူမျိုးဘာသာမရွေးကိုရဲ့လိုအပ်ချက်အားလုံးကိုပြောဆိုနိုင်ရမယ်။အဲ့ဒါတွေအကုန်လုံးအဆင်ပြေအောင်လဲအစိုးရပြန်ပြုပြင်ပေးနိုင်ရမယ်ဆိုတာဒီမိုကရေစီလို့ပဲကျွန်မအဲ့လိုပဲသဘောနားလည်ပါတယ်ရှင်။ဟုတ်။ဒီဘက်မှာမဲတဲ့ကိုရေအမေထရမယ်ဆိုတော့စဉ်းစားပြီးတန်းလာပါမေထရမယ်ဆိုတာရေအဲ့လိုမျိုးလေးမတော်ဖက်မှာလုတာလေးရှိတာအဲ့လိုကတော့မရှိဘူးရှင်ဘာလို့ဆိုအစည်းအဝေးတွေပါလေခေါ်လို့မရတဲ့အခြေအနေလေးဖြစ်နေတယ်နောက်တစ်ခါကျတော့ဟိုလူစုလူဝေးလည်းမလုပ်ရဘူးဆိုတော့ခါကျကျမတို့အဲ့လိုတော့အထူးတလဲတိုင်မင်တာတော့မရှိဘူးရှင်ဒါပေမဲ့အားလုံးကတော့မဲထဲကြမှာပါကိုစီကိုစီကတော့ဟုတ်ကဲ့မမဲထဲဖို့အစီအစဉ်ရှိတယ်ကျမလည်းမဲထဲဖို့အစီအစဉ်ရှိပါတယ်ထဲမှာပါရှင်မဲထဲဖို့ဆိုတာတိုင်းပြည်ရဲ့အနာဂတ်ကောင်းဖို့အတွက်ရံပေါ့နော်အော်မြန်မာနိုင်ငံသားတိုင်းမဲထဲခွင့်ရှိတဲ့မြန်မာနိုင်ငံသားတိုင်းဟာမဲထဲရမယ်လို့ကျွန်မတို့ထင်မြင်မိပါတယ်ရှင်ဟုတ်အခက်ခဲလေးတစ်ခုရှိတာတော့ကျွန်မပြောချင်ပါတယ်ရှင်အခက်ခဲလေးကဘယ်လိုလဲဆိုတော့ကျွန်မတို့လူမျိုးတော်တော်များများမှာမှတ်ပုံတင်နိုင်ငံသားကပြားမရှိကြပါဘူးရှင်ဟိုမှတ်ပုံတင်လုပ်တဲ့နေရာမှာလည်းအခက်ခဲအမျိုးမျိုးတွေနဲ့ရင်ဆိုင်ရတယ်တော့အဲ့လိုမျိုးနေရွှေညရွှေနဲ့အဲ့လိုမျိုးရင်ဆိုင်ရတော့ခါကြတော့လေသူတို့မရပဲရှိနေတယ်အခုထိ
မက်ပုံတင်ရှိတဲ့လူတွေအများကြီးပဲအဲ့တော့မက်ပုံတင်ရှိမှလည်းမဲထဲဖို့ရအဆင်ပြေမှာဆိုတော့လေအဲ့ဒါလေးတခုတော့အခက်ခဲလေးကျွန်မပြောချင်ပါတယ်ရှင်အိမ်အောင်စုဇရားပါညာလဲဟိုတနေနဲ့တနေရွှေ့ရတာသူကတအားခက်ကြတယ်လို့ပြောတယ်အဲ့ဒါကြောင့်မို့အဲ့တခုတော့အခက်ခဲရှိပါတယ်ရှင်ဟုတ်ကျမတို့ကတော့တိုင်းပြည်ကိုအဖက်ဖက်ကနေဟိုဝိုင်းဝန်းပံ့ပိုးပေးပြီးတော့ဟိုအကောင်းဆုံးဖြစ်အောင်လုပ်ပေးမယ်အမတ်မျိုးကိုပဲကျမတို့ကတော့ရွေးချယ်มาပါရှင်ဟုတ်ကျမတို့အသင်းထဲမှာတော့အဲ့လိုမျိုးမဲ့ဝင်ပြိုင်မဲ့အခွင့်အရေးမျိုးကဘူးမှလည်းမရှိဘူးရှင်အဲ့ဒါမျိုးကတော့မလုပ်ကြပါဘူးဟုတ်ကျမလည်းအမျိုးသမီးတယောက်ဖြစ်တဲ့အတွက်လေအမျိုးသမီးအမတ်လောင်းတော့အဲ့လိုမျိုးပါတာကိုအယံဝမ်းတာတယ်ရှင်ဖြစ်စေချင်ပါတယ်ဘာလို့ဆိုအမျိုးသမီးတွေမှာအသိပညာတွေအတတ်ပညာတွေအတွေးခေါ်တွေအများကြီးရှိပါတယ်မိခင်စိတ်ကိုအရင်ခံပြီးအမျိုးသမီးတွေကပြဿနာတွေကိုရင်ဆိုင်လို့ရှင်ဖြေရှင်းကြတာဆိုတော့လေအဆအဆရရအဆင်ပြေမှာပါအဓိကပြောချင်တာကတော့အမျိုးသမီးတွေအခုမှလုံခြုံမှုကလုံးဝမရှိဘူးဖြစ်နေတယ်ပြီးတော့သမီးပြိုလေးမွေးထားတဲ့အိမ်ဆိုလဲအိမ်မှာထားခဲ့ပြီးတော့မိဘတွေကအလုတ်သွားဘာသွားဆိုတော့လည်းစိတ်မချရဘူးဖြစ်နေတယ်အဲ့လိုမျိုးအခြေအနေမှာဆိုတော့ဒါအမျိုးသမီးအမတ်လောင်းတွေပါလာတယ်ဆိုရင်ဒီအတွက်အများကြီးဟိုစဉ်းစားပေးမှာဆိုတော့ကျွန်တော်တို့ယုံကြည်ပါတယ်ရှင်အဲ့ဒါမျိုးဟုတ်မြန်မာပြည်တပြည်လုံးမှာဘယ်နာပဲတော်တော်ပါလမ်းတွေကအကုန်လုံးအရန်ကောင်းနေပါပြီရှင်အဲ့ဒါပြီးတော့မီးတွေလည်းလက်စစ်မီးတွေဆိုတာနေရာတကာမှာလည်းလင်းနေတာတွေ့ရပါတယ်ဒါတိုးတက်တာတစ်ခုပါပဲနောက်ဒီလိုပဲတစတစတရရိတ်တိုးတက်လာတာတွေလည်းတခြားကိစ္စမှာအများကြီးမြင်တွေ့ရပါတယ်ရှင်အများကြီးရှိပါတယ်အဲ့တော့နောက်တစ်ခုကလည်းကျမတို့လူမျိုးဟိန္ဒူလူမျိုးကိုလည်းအားလုံးသိရအောင်ဆိုပြီးဒီအစိုးရလက်ထက်မှာဟိုကျောင်းပညာရေးသင်ခန်းစာထဲမှာလည်းထည့်ပြီးတော့ထည့်သွင်းဖော်ပြထားတာတွေတွေ့ရပါတယ်ရှင်အဲ့ဒါလည်းအင်မတန်မှဝမ်းသာစရာတစ်ခုပါကျမကလည်းကိုယ့်ဟာကိုဟိန္ဒူတမလအမျိုးသမီးတယောက်ဖြစ်ပေမဲ့ဒီမြန်မာနိုင်ငံမှာပဲမွေးမြန်မာနိုင်ငံမှာပဲကြီးဘိုးစင်ပေါင်းဆက်နေလာတော့ကျမတို့မြန်မာနိုင်ငံသားဖြစ်ရတဲ့အတွက်လည်းကျမအင်မတန်မှဂုဏ်ယူဝမ်းသာမိပါတယ်ရှင်ဆက်လက်ပြီးတော့ရေခောက်ပွဲဆိုင်ရာဖြစ်စဉ်တွေမှာလူငယ်တွေနဲ့အမျိုးသမီးတွေရဲ့အခမ်းကဏ္ဍပုံမိုပြီးတော့ပါဝင်နိုင်ဖို့အတွက်မူဝါဒတွေနဲ့မဟာဗျူဟာတွေကိုချမှတ်ဆောင်ရွက်တဲ့နေဆိုပြီးတော့Start Democracy အစီအစဉ်ရဲ့မိဖက်အဖွဲ့အစည်းတစ်ခုဖြစ်တဲ့ပါတီများနဲ့ Democracy ဆိုင်ရာဒိမက် Institute ကဒေါ်ချောဆန်ဒီကအခုလိုပဲပြောကြားထားပါတယ်ကျမတို့ DIPD အနေနဲ့ဒီရှေ့သို့မြန်မာအစီအစဉ်ပေါ့နော် Step Democracy ဒီ project အောင်မှာပေါ့နော်ဥရောပတမကရဲ့ငွေကြေးပံ့ပိုးမှုအစီအစဉ်နဲ့ကျမတို့ဒီလုပ်ငန်းဆောင်တာတွေလှုပ်ဆောင်လျက်ရှိပါတယ်ရှင်ကျမတို့အဖွဲ့အစည်းမှာတော့အဓိကဟိုအပိုင်း၄ခုမှာလက်ရှိလှုပ်ဆောင်ရရှိပါတယ်တခုကတော့ကျမတို့ဟိုဒီတန်တရာဒီအုပ်ချုပ်ရေးနဲ့ပတ်သက်ပြီးတော့ဟိုကျမတို့ပါတီများအကြဒီစကားဝိုင်းနေဖြစ်ထွန်းလာအောင်ကျမတို့လှုပ်ဆောင်ပေးလျက်ရှိပါတယ်နောက်တခုကကြတော့ဒီလက်ရှိဖြစ်ပေါ်နေတဲ့ current issue တွေပေါ်မှာမူတည်ပြီးတော့ဒီပါတီများကြားမှာဒီအချင်းချင်းညှိနှိုင်းဆွေးနွေးမှုတွေစကားဝိုင်းနေဖြစ်ပေါ်လာအောင်ကျမတို့ပံ့ပိုးပေးလဲရှိပါတယ်ပေါ့เนาะနောက်ဆုံးတစ်ချက်ကတော့ကျမတို့လူငယ်နဲ့အမျိုးသမီးတွေနိုင်ငံရေးမှာပို့ပြီးတော့ပါဝင်လာအောင်ကျမတို့ဒီဟိုဟာနည်းပညာပိုင်းဆိုင်ရာတွေနဲ့ဒီဟိုဟာ skill training တွေပံ့ပိုးပေးလဲရှိပါတယ်ရှင်အမျိုးသမီးတွေအတွက်အဓိကစိန်ခေါ်မှုအခက်အခဲကတော့ကျမတို့ဟိုဒီဒလိထုံးတန်းစင်လာတွေယဉ်ကျေးမှုတွေကြားမှာပေါ့เนาะခွဲခြားမှုတွေကြုံတွေ့ရတာလည်းရှိပါတယ်နောက်တစ်ခုကိုမိသားစုပေါ့เนาะထောက်ပံ့မှုမရတာမိသားစုတာဝန်ကိုယူရတဲ့အတွက်ဒီနိုင်ငံရေးကိုအပြည့်အဝအချိန်မပေးနိုင်တာအဆရှိတဲ့အခက်အခဲတွေရှိပါတယ်နောက်တစ်ခုဟိုပါတီမှာကောကျမတို့ဒီသက်ဆိုင်ရာပေါ့เนาะဒီဟိုပါပေါ့ကျမတို့ဒီအစိုးရအဖွဲ့အစည်းတွေမှာပါဒီအမျိုးသမီးပါဝင်မှုကိုအားပေးတဲ့မူဝါဒတွေနောက်တစ်ခါပေါ့ဟိုပါပေါ့เนาะဟိုကျမတို့မဟာဗျူဟာတွေချမှတ်ပြီးတော့လှုပ်ဆောင်ဖို့လိုအပ်ပါတယ်ရှင်
ကိုဗစ်ကာလမှာဆိုရင်တော့ဟိုကျမတို့ပေါ့နော်ဒီကန့်သက်ချက်တွေကြောင့်ဟိုကျမတို့ဒီအဲ training တွေပေးတဲ့နေရာမှာပဲဖြစ်ဖြစ်စကားဝိုင်းတွေပြုလုပ်တဲ့နေရာမှာပဲဖြစ်ဖြစ်ဟိုကျမတို့အဲဒီတကယ်တမ်းလူအချင်းချင်းဟိုစုံပြီးတော့ဟိုကျမတို့ဟိုအစည်းအဝေးဒီ workshop တွေလုပ်လို့မရဘူးပေါ့နော်အဲ့ဒီအခက်အခဲကြောင့်ကျမတို့ online ပေါ့နော်အထူးသဖြင့် zoom ကိုအဲအသုံးပြုပြီးတော့ဒီသင်တန်းတွေစကားဝိုင်းတွေကိုအဲလှုပ်ဆောင်ပေးလျက်ရှိပါတယ်ရှင်ဟုတ်လူငယ်နဲ့အမျိုးသမီးပါဝင်မှုကတော့ဒီ2020ရွေးကောက်ပွဲမှာပို့ပြီးတော့မြင့်တက်လာတယ်ပေါ့နော်ကျမတို့ဒီဟိုဟာဒီကိုယ်စားလှယ်လောင်းစရင်းနေပေါ့အဲ့ဒါတွေကလည်းကျမတို့ဒီ online မှာပါတီတော်တော်များများကထုတ်ပြန်ကြတာကိုတွေ့ရတယ်အဲ့ဒီစရင်းတွေကိုကြည့်လိုက်မယ်ဆိုရင်တော့ခုနပြောသလိုပဲပေါ့ပါဝင်မှုနှုန်းကတော့အရင်2015ရွေးကောက်ပွဲတည်းစာရင်ပို့ပြီးတော့မြင့်တက်လာတယ်ပေါ့เนาะစိန်ခေါ်မှုအနေနဲ့ကျမတို့ပြောရမယ်ဆိုရင်တော့အခုကိုဗစ်ကာလဖြစ်နေတဲ့အတွက်ကြောင့်မလို့ပေါ့เนาะပါတီတွေစီကနေကျမတို့သတင်းပြန်ကြားရတာကတော့ဟိုပြည်သူလူထုကမဲစရင်သွားစစ်ဖို့ပေါ့เนาะတကယ်ဟိုဒီအထူးသဖြင့်ဒီကျမတို့တိုင်းနယ်ပြည်နယ်ဒေသတွေမှာပေါ့เนาะဟိုကိုယ်တိုင်ကိုကြမဲစရင်သွားစစ်မှုဥယျာဉ်ရာဂိုင်းနှုန်းကတော်တော်လေးနည်းတယ်ပေါ့เนาะကိုဗစ် -19 ကြောင့်စိတ်ဝင်စားမှုရောကြတာကတချောင်းဒီဟာကိုဟိုကြောက်လန့်ဆိုးရွံ့မှုပေါ့เนาะအဲ့ဒါကလည်းတချောင်းကြောင့်ဟုတ်ကဲ့လူငယ်တွေအမျိုးသမီးတွေနိုင်ငံရေးမှာပုံမပါဝင်ဖို့ဆိုလို့ရှိရင်ဟိုသူတို့ရဲ့စွမ်းရည်တွေပေါ့เนาะဒီ capacity တွေရှိဖို့လိုအပ်တယ်လို့မျိုးဟိုတစ်ဖက်မှာလည်းဒီပါဝင်နိုင်အောင်ပေါ့เนาะဟိုကျမတို့ပတ်ဝန်းကျင်ကောင်တစ်ခုဖန်တီးထားပေးဖို့လိုပါတယ်ဆိုတော့ပတ်ဝန်းကျင်ကောင်ဆိုတဲ့နေရာမှာဒီနေရာမှာပြောတာကဟိုကိုယ့်ရဲ့ဟိုပါတီအแทမကောဒီမိသားစုကောပေါ့เนาะနောက်ကိုယ့်ပတ်ဝန်းကျင်ကောသူတို့ပါဝင်မှုကိုအားပေးတဲ့ဟာမျိုးနောက်တစ်ခါအမျိုးသမီးချင်းချင်းလူငယ်ချင်းချင်းလက်တွဲခေါ်ဖို့ပေါ့နော်အဲ့ဒါတွေလိုအပ်ပါတယ်ရှင်ကျမတို့ကတော့ဒီဟိုကန်ဒီဒိတ် list အရာပေါ့နော်လူငယ်တွေအမျိုးသမီးတွေဒီရွေးကောက်ပွဲမှာပို့ပြီးတော့များပြားလာတဲ့အတွက်ဒီလွှတ်တော်ထဲမှာသူတို့အခမ်းကဏ္ဍကပို့ပြီးတော့ဟိုဟာတိုးမြင့်လာမယ်ကျယ်ပြန့်လာမယ်လို့မျှော်လင့်ထားပါတယ်ပြီးတော့လူငယ်တွေအမျိုးသမီးတွေပို့ပြီးပါဝင်လာတဲ့အတွက်ဒီလူငယ်နဲ့အမျိုးသမီးနဲ့ဆိုင်တဲ့ issue တွေပေါ့နော်ဥပမာပညာရေးကျန်းမာရေးနောက်လူငယ်ရေးရာမူဝါဒအစရှိတဲ့ဒီ policy area တွေကိုပုံမပြီးတော့လှုပ်ဆောင်နိုင်ဖို့မျှော်လင့်ပါတယ်ရှင်လူငယ်တွေအမျိုးသမီးတွေအတန်ကားတော့ဒီမပါလာဘူးဆိုရင်တော့ဒီလွတ်တော်ထဲမှာမပါလာဘူးဆိုရင်တော့ဟိုသူတို့နဲ့ပတ်သက်တဲ့ issue တွေသူတို့အတန်တွေကတော့ကြားရတာဟိုနည်းမပေါ့နော်ဆိုတော့ဒါကြောင့်များများပို့ပြီးတော့ပါဝင်ဖို့လိုအပ်ပါတယ်ရှင်ဒီလာမယ့်ရွေးကောက်ပွဲမှာတော့ဒီဟိုပြည်သူလူထုကပို့ပြီးတော့ဟိုကိုယ်စိုက်နှစ်သက်တဲ့ပါတီကိုပို့ပြီးတော့ဟိုမဲပေးတဲ့ဥယေပေါ့နော်များလာဖို့မျှော်လင့်ပါတယ်ပြီးတော့ဒီလူငယ်နဲ့အမျိုးသမီးတွေဒီခေါင်းဆောင်မှုအခမ်းကဏ္ဍတွေဒီဆုံးဖြတ်ချက်ချတဲ့အခမ်းကဏ္ဍတွေမှာပို့ပြီးတော့လည်းပါဝင်လာစေချင်ပါတယ်ရှင်ဟုတ်ဒီတစ်ခါမှာဆိုလို့ရှိရင်တော့ My Vote ပြည်သက်တဲ့အတွက်မန္တလေးမြို့ကမဲဆန္ဒရှင်ပြည်သူတွေနဲ့မန္တလေးတိုင်းရွေးကောက်ပွဲကော်မရှင်အဖွဲ့ကတာဝန်ရှိသူတွေဆွေးနွေးထားတဲ့ဇဂဝိုင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ဟုတ်ကဲ့မင်္ဂလာပါရှင်ဟိုကြောက်လာကြတဲ့ဒီဆရာတို့ဆရာမတို့အားလုံးမင်္ဂလာပါဟိုခုကြည့်နေပြိတ်သက်လည်းအားလုံးမင်္ဂလာပါပေါ့နော်အခုဒီနေ့ပြောမယ့်စကားဝိုင်းလေးကတော့2020မှာလာမယ့်ရွေးကောက်ပွဲ election နဲ့ပတ်သက်တဲ့တစ်ဖက်စကားဝိုင်းလေးပေါ့ဆရာတို့ဟုတ်ကဲ့ပါအခုကျမတို့ဟိုတက်ရောက်လာတဲ့အားလုံးကဒီမြန်မာနိုင်ငံသူနိုင်ငံသားတွေဖြစ်ကြတယ်အခုလာမယ့်ရွေးကောက်ပွဲ election နဲ့ပတ်သက်ပြီးအားလုံးစိတ်ဝင်စားရှိကြတဲ့သူတွေပေါ့နော်အခုဆိုရင်ကျမတို့ပြည်သူတွေရတည်သူတဦးအနေနဲ့ကျမတို့ဆိုရင်ကိုယ်နာမည်မဲစင်းတွေစစ်ဆေးထားကြရပေါ့နော်ကိုယ့်ရဲ့ကိုယ်ရောင်းတွေမှာစစ်ဆေးထားကြတယ်ဒါနဲ့ပတ်သက်ပြီးတော့အမားတို့အနေနဲ့ဒီရွေးကောက်ပွဲကိုအခုဒီမဲယုံကိစ္စတွေဒီမဲစင်းပါဝင်မှုကိစ္စတွေပေါ့ပြည်သူတွေကစိတ်ဝင်စားမှုရှယ်လို့အမားအနေနဲ့ထင်ရင်ဒီစောင့်လို့ရှိတာရှင်အဲ့တော့အခုမှ18နှစ်ပြည့်ပြီးတော့မဲပေးမဲ့ဟိုမျိုးဆက်လူငယ်တွေအများကြီးရှိပါတယ်အเจ้าမှာသို့တော့သူတို့ဒီအခုနိုင်ငံရေးကိုသူတို့လန်လန်းမိတလို့လေ့လာနေပါတယ်အဲ့လိုမျိုးပေါ့နော်အဲ့တော့ရှစ်တမိုင်းမှာပါတယ်ဖြစ်ခဲ့လဲအခုလက်ရှိအခြေအနေဘယ်လိုလဲသူတို့အနေနဲ့လူငယ်တွေအနေနဲ့ဘယ်လိုပါဝင်မှုရှိနိုင်လဲဆိုတော့သူတို့ကိုယ်တိုင်လေ့လာပြီးတော့သူတို့စိတ်ကြိုက်ပါတီကိုမဲပေးမှာပါရှင့်ဟိုတစ်ခေါက်မဲပေးတော့တော့တမိသားစုလုံးပါတယ်ဒီတစ်ခေါက်ကိုယ်နိုင်မဲလည်းမပါဘူးမပါဘူးဆိုတော့အဲကိုယ်ကလည်းပြန်ပြီးတော့သွားရှောင်းလာတင်တာရတယ်ပေါ့နော်ဟုတ်ကဲ့ဆောက်တော့တင်တာတော်တော်များတော့စိတ်ဝင်စားကြတယ်ဗျစိတ်ဝင်စားကြတယ်ပြီးတော့မဲထဲကိုလည်းအသိမ့်ဖြစ်နေကြတာဟုတ်ကဲ့ဒါဆိုဒီတော့ငါးနှစ်တကြိမ်ဒီချိန်မှာပြည်သူလက်ထဲမှာအာဏာရှိဆုံးပါတော့ဟုတ်ကဲ့အဲဒါသူတို့လည်းစိတ်ဝင်တစားရှိတယ်ထဲကြမှာပဲမပါတဲ့လူကလည်းကိုယ်တိုင်သွားဖြည့်တယ်ပြောတယ်အဲ့လိုမျိုးတွေလက်ကြအဲ့တော့ကျွန်တော်တို့
ဒီယုံကြည်ရာအသင်းအနေနဲ့ကတော့ဒီရွက်ောက်ပွဲနဲ့ပတ်သက်ပြီးတော့လုပ်ငန်းစဉ်တွေပေါ်တော့ချမှတ်ဆောင်ရွက်ရရှိပါတယ်အဲ့တော့လူငယ်တွေနဲ့ဆိုရင်ခုနဒီမရင်တော်ပြောတဲ့အတိုင်းပဲကျွန်တော်တို့ခံမှန်းကြီး5တန်းလောက်ပေါ့နော်ဒီပထမဦးဆုံးအကျင့်အဖြစ်နော်မဲပေးကွင်းရမယ်အသက်16နှစ်ပြည့်မဲ့သူတွေပေါ့5တန်းနီးပါးရှိတယ်ဆိုကျွန်တော်တို့သိရတယ်ဒီ5တန်းဆိုတဲ့ပမာဏဒီနည်းတဲ့ပမာဏမဟုတ်အင်မတန်နော်အရေးကြီးတဲ့နော်ဒီလူငယ်တွေအနေနဲ့ရွက်ောက်ပွဲမှာသူတို့ရဲ့အဲဒီခံယူချက်အမြင်သဘောထားဘယ်လိုရှိတယ်ရွက်ောက်ပွဲမှာသူတို့စိတ်ဝင်စားသလားမဲပေးကျင်လားမဲပေးမယ်ဆိုရင်ရောဘယ်လိုမျိုးအခြေအနေတွေဘယ်လိုအကြောင်းချင်းရာကိုကြည့်ပြီးမဲပေးကျင်ရတယ်လဲဆိုတဲ့ဟာနဲ့ပတ်သက်တဲ့ကျွန်တော်တို့ဒီသူတေသနာစတန်လေးတွေကျွန်တော်တို့လုပ်နေတာရှိပါတယ်နောက်တစ်ခုကဒီလူငယ်တွေကိုဥတီတဲ့ရွက်ောက်ပွဲဆိုင်ရာအသိပညာပေးသင်တန်းပေါ့နော်ဒီကျွန်တော်တို့ဒီ electoral education ပေါ့ဒါနဲ့ပတ်သက်တဲ့ကျွန်တော်တို့လက်ရှိဆောင်ရွက်နေတာရှိပါတယ်ခင်ဗျအဲ့တော့ဒီကျွန်တော်တို့အကြံပြင်းသိရတော့တော့လူငယ်တော်တော်များများတဲမှာရွက်ောက်ပွဲကိုစိတ်ဝင်စားတဲ့လူရှိတယ်လို့လူငယ်တို့တဘာဝအတိုင်းပဲမသိလိုက်မသိပါလားဖာတိဖာသာပဲပဲနော်တခြားစိတ်ဝင်စားစရာကောင်းတဲ့ဟာတွေပေါ်မှာလုပ်နေတဲ့လူငယ်တွေလည်းရှိတယ်သို့တော်လည်းပဲကျွန်တော်တို့ဒီလူငယ်တွေကိုကျွန်တော်တို့ကဒီပြစ်ပယ်ထားလို့မရဘူးပေါ့နော်ဆိုပြီးလူငယ်ရှိမယ်နောက်တစ်ခုဆိုကျွန်တော်တို့ဒီကဥဒိတာအမျိုးသမီးပေါ့နော်ဒါတွေဒီအရေးကြီးတဲ့အခန်းကဏ္ဍပါတာဖြစ်တဲ့အတွက်လူငယ်နဲ့အမျိုးသမီးတွေကိုရွက်ောက်ပွဲမှာပါဝင်ဖို့များများဒီထက်ဒီထက်ပို့ပို့ပြီးတော့စီယုံမှုတုံ့တော်မှုလူမယ်ဆိုတော့ကျွန်တော်အနေနဲ့ယူဆပါတယ်ခင်ဗျာဟုတ်ကဲ့ပါ။ဟုတ်ကဲ့ဆရာတမန်ကို။ဟောဆရာအနေနဲ့ရောဟိုအခုဒီ election အတွက်ပေါ့နော်လူထုစိတ်ဝင်စားမှုကပြီးခဲ့တဲ့ election နဲ့ဆက်လို့ရှိရင်ဘယ်လိုခြေနေရှိလဲဆရာ။တစ်ချက်လေးဆရာမြင်လေးနှိုင်းရှင်းပေးကြည့်ပါအောင်ဆရာ။ဟုတ်။ဟိုပေါ့ကျွန်တော်တို့အခုဒီကျွန်တော်တို့အရက်ပဲအဖွဲ့ဒီတဲ့တွေ့လိုက်တော့ဟိုဘက်ကစိတ်ဝင်စားမှုလည်းရှိတယ်ပေါ့နော်။မဲစင်းကလည်းဟိုပေးဖို့တောင်အသင့်ဖြစ်နေတယ်ဆိုတော့ကြားတော့ကျွန်တော်ဝမ်းသာပါတယ်။ဟုတ်ကဲ့။ကျွန်တော်တို့မန္တလေးတိုင်းဒေသကြီးအတွင်းမှာတော့ဆန္ဒမဲပေးခွင့်ရှိသူပေါင်းက55သိန်း9000ကျော်ပေါ့ခုခုပထမကြိမ်မဲစင်းကတ်တာပေါ့နော်ကတ်တဲ့အခါကျောက်ခုလာကြည့်ရတော့ခုကျွန်တော်တို့ကဟိုဒီရက်မနေ့အထိပေါ့18ရက်မြောက်သွားပြီကျွန်တော်တို့21ရက်ကတ်မှာပေါ့14ရက်နေ့18ရက်မြောက်ဒီဘယ်လောက်လာကြည့်လဲဆို17သိန်းကျော်လာကြည့်နေကြည့်တော့ကျွန်တော်ကတော့ဟိုဟာနဲ့ပေါ့နော်ဟိုသူကဟိုရာဂိုင်းတော့အချိုးနဲ့ဆိုရင်တော့ဟိုဘယ်လောက်ရှိမလဲဆိုတော့ကြည့်တဲ့လူက25.64လောက်ရှိတာပေါ့နော်အိုဒါတော့တိတ်တယ်ဟိုနဲတဲ့အရေးအတွက်လို့လဲဆိုလို့မရဘူးများတယ်လို့လဲတော့တိတ်ဆိုလို့တော့မရဘူးပေါ့နော်ခုနကပေါ့ဟိုပုံစံသုံးပေါ့ခုနကဟိုမပါလို့တောင်းဆိုတာကျွန်တော်တို့ဒတိုင်းလုံးမှာ14000ကျော်ရှိတယ်ဟုတ်ကဲ့သူတို့ကြံခဲ့တယ်ဆိုတောင်းဆိုတာနောက်ကြတော့ဟိုမပါဝင်သင်းလို့ဟိုမပါဝင်သင်းတဲ့လူတွေပါနေလို့ပုံစံ၄နဲ့ကန့်ကွက်တာကတော့ကျွန်တော်တို့22000ကျော်ပဲရှိတယ်နောက်ခုနကပြောတဲ့၄ကန့်ခဲ့အချက်လက်မှားရနာပေါ့လူနာမည်ဟိုစလုံးပေါင်းတပ်ပုံပဲဖြစ်ဖြစ်ဟိုမှတ်ပုံတွေနံပါတ်အလွဲမှာပဲဖြစ်ပြင်တာကတော့4300ကျော်ပြင်တယ်စုစုပေါင်းဆိုရင်တော့ဟိုအဲ့လားပေါ့ဟိုကျွန်တော်တို့တောင်းဆိုတာရောကန့်ကွက်တာရောပြင်ဆင်တာရောပေါင်းရင်တော့ခုကျွန်တော်တို့က13400ပေါ့13500ဒီလားလောက်တတိုင်းလုံးမှာ18ရက်ပေါ့ဟို3ရက်တော့ကျန်နေတာပေါ့အဲ့လောက်တော့လှုပ်ထားလဲဆိုတော့ဟိုဘာပဲဖြစ်ဖြစ်ဒီဘက်ကပြန်ပြီးတော့ဟိုအရက်ဘက်လူမှုဘက်ကြီးနဲ့300ရင်တော့အမှားရင်ဘယ်လောက်ရှိလဲဆိုတော့ကျွန်တော်ကတော့3.26ပေါ့ဒီမဲဆန္ဒရှင်မပေါ်ကရာဂိုင်းတို့ချိုးလိုက်ရင်တော့ကျွန်တော်တို့မှားနေတာဒီ 3.26 လို့တော့ဆိုလို့ရတာပေါ့ဒီသဘောပါပဲเนาะအဲ့တော့အဲ့ဒါလေးကလည်းတခါတည်းပြောတော့ခုနပြောသလိုပဲသူတို့စိတ်ဝင်စားလားဗာလားဆိုတော့ကျွန်တော်လည်းဒီလိုအတန်နေတော့ပွင့်လေပြောနားထောင်ရတယ်နားထောင်ရတယ်ဆိုတော့ကျွန်တော်တို့ကတော့အပွင့်လင်းပြောတော့ကျွန်တော်တို့ဘွယ်ကြီးတော့ပေးစီခြင်းနဲ့အဖွဲ့ကြီးပေးစီခြင်းနဲ့ဖွဲ့လာပေးစီခြင်းနဲ့မဲဆင်းလည်းလာကြည့်စီခြင်းနဲ့ဟုတ်တယ်အခုဆိုရင်ပေါ့နော်ဒီမဲစင်းကိုကြည့်ရှုခွင့်ပေါ့နော်အစားနှစ်ပတ်လောက်ရာနေအခု၃ဘက်ထိတိုးမြင့်လိုက်တယ်ပေါ့နော်၃ဘက်ကလည်းခုနောက်တစ်ရက်နှစ်ရက်ပဲကျန်တော့တယ်ဆိုတော့ဆရာအနေနဲ့ဒီဟိုပေါ့နော်ဒီမဲစင်းမကြည့်လိုက်ရတဲ့သူတွေဥမာတကယ်လို့သူတို့အနေနဲ့ဟိုအခုမကြည့်လိုက်ရဥမာခီးထွက်နေလို့ပဲဖြစ်ဖြစ်တနည်းအားသွားနေလို့ပဲဖြစ်ဖြစ်သူဒီမဲစင်းကြည့်ခွင့်မရလိုက်တယ်ဆိုရင်ကိုဟိုဒီဟာကိုသူတို့ဘယ်လိုပြန်ပြီးလုပ်နိုင်မလဲဆရာဥမာအောက်တိုဘာမှာဆရာနောက်ထပ်တစ်ခေါက်ထပ်ကတ်မယ်ပေါ့နော်အဲ့ချိန်ကျရင်သူတို့အနေနဲ့ထပ်ပြီးတော့မှဒီလျှောက်လာတွေထပ်တင်ခွင့်ရှိအောင်မလားဆိုတာပြင်ဆင်ခွင့်ရှိအောင်အဲ့ဒီချက်ပြောပြပါအောင်ဆရာရှိပါတယ်ကျွန်တော်တို့ကခု14ရက်ကြာရင်တော့ကျွန်တော်တို့ခုဟိုကတ်ထားကြင်ညာမှုကျွန်တော်တို့ပြီးမယ်ပေါ့ပြီးရတယ်ကျွန်တော်တို့ဟိုခုလဲစရနေပါပြီရသလောက်တော့15ရက်ကနေစပြီးတော့ကျွန်တော်တို့အဲ့ဒီပုံစံ3-4ခန့်ကြီးကျွန်တော်ပြင်ပါမယ်ကွန်ပျူတာမှာပြင်ပြီးကျွန်တော်တို့စစ်ပါမယ်ဟိုမှားရွံ့မှုနင်းအောင်ပေါ့နော်ကျွန်တော်တို့အချိန်ရရင်ရတယ်လို့အပြန်ပြန်လန်ထက်ကစစ်ပါမယ်စစ်ပြီးတော့ဟိုဒုတိယကြိမ်ကတ်တဲ့အခါကြာရင်တော့ကျွန်တော်တို့နည်းနည်းအမှားရွံ့နင်းတဲ့အမှားရွံ့ကင်းတဲ့မဲစင်းတွေဖြစ်အောင်ဆိုကျွန်တော်တို့ကြိုးစားပါပဲဟိုကော်မရှင်အဖွဲ့ကွဲရောဟိုထွေအိုးဘက်ကရောခုနပြောတဲ့လာဝကဘက်ကရောပေါ့စ조사ပြီးတော့ကျွန်တော်ပြန်ကတ်ပါမယ်အော်တိုဘာလာအဲ့ကြံလဲအခွင့်ရေးထက်ရအောင်ပါပါကျွန်တော်ပုံစံ3-4ခန့်ငယ်တွေနဲ့ထပ်ပြီးတော့ဟိုတောင်းဆိုတာတွေကန့်ကွက်တာတွေပြင်ဆင်တာတွေထပ်လုံးခွင့်ရှိပါမယ်သို့တော်ဒါသည်နောက်ဆုံးဖြစ်ပါတယ်အဲ့ဒါပြီးရင်တော့ကျွန်တော်တို့မရှိတော့ပါဘူးအခွင့်ရေးက
ဒီလိုပဲပြောကြမှာဟုတ်ကဲ့ပါဗျာကျေးဇူးတင်ပါအခုဆိုရင်ပေါ့နော်ဆရာဒီကိုဗစ်ဖြစ်တဲ့အချိန်မှာတိုက်တိုက်ဆိုင်ဆိုင်နိုင်ငံကြီးတော်တော်များများလည်းရွေးကောက်ပွဲလောမယ်ကာလဖြစ်နေတချို့နိုင်ငံကြီးရေဆိုရင်ဒီရွေးကောက်ပွဲကိုရွှေ့လိုက်ကြတယ်ပေါ့နော်ဆရာဒီနေ့မှာပေါ့ဆရာဟိုကိုစလဲလောင်းစင်းနေရောကျွန်မပြည်သူလူထုအနေနဲ့မသိရသေးဘူးပေါ့နော်ဒါပေမဲ့ဟိုအရင်နှစ်ချက်စားလို့ရှင်ရင်ပါတီအစ်စ်တွေတိုးလာတာမျိုးရှိလားဒီပါတီအစ်စ်တွေကနေမှာဟိုနာမည်စင်းတင်သွင်းတဲ့ကိုစလဲလောင်းတွေထဲမှာအမျိုးသမီးနဲ့လူငယ်ဒီမြန်မာနိုင်ငံအနေထားရ35နှစ်ကိုလူငယ်သတ်မှတ်ထားဆိုတော့35နှစ်အောင်လူငယ်ပါဝင်မှုအနေထားရောဆရာအနေနဲ့ဘယ်လိုမြင်တော့ဆရာဟုတ်ကျွန်တော်တို့ဒီနှစ်ပေါ့ဒီနှစ်အမျိုးသမီးပါဝင်မှုကတော့အခုကိုယ်စလဲလောင်းပေါ့အခုကိုယ်စလဲလောင်းကျွန်တော်မန်လေးတိုင်းအတွင်းဆိုရင်လွတ်တော်အားလုံးပေါ့စုစုပေါင်းကိုယ်စလဲလောင်းတင်သွင်းတာက943ဦးရှိတယ်အဲဒါကတော့လူစုစုပေါင်းပေါ့အဲ့ဒီထဲမှာကျွန်တော်တို့က80ပါတယ်အမျိုးသမီးလွတ်တော်ကိုယ်စလဲလောင်း943ဦးမှာပေါ့နော်ဟုတ်ကဲ့943ဦးမှာ80ပါတော့ကျွန်တော်တို့က14.93ပေါ့93ပေါ့ဟိုပါဝင်မှုအမျိုးသမီးပါဝင်မှုနှုံးပေါ့နော်ခုနလူငယ်ဟိုပါဝင်မှုပေါ့လူငယ်ပါဝင်မှုဆိုတာကျွန်တော်တို့ကလည်းအဲ့ဒါကတော့လေဟိုဆိုလိုတာကတော့ကျွန်တော်တို့ကပြည်သူနဲ့တိုင်းဒေသကြီးလွတ်တော်ဆိုအသက်25ဆိုသူကပြိုင်လို့ရတယ်ဥပဒေရအမျိုးသားလွတ်တော်တာ30ပေါ့နော်အဲ့တော့35အောက်ဆိုတော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ကတော့15နဲ့ဒါကျွန်တော်အတိအကျတော့မသိဘူးဆိုတော့သူတို့မွေးသက်ကြီးအကုန်ကျွန်တော်ပြန်ကြည့်ရမှာဆိုတော့လေ15နဲ့20ကြတော့ဒီလူငယ်တွေပါတယ်လို့တော့ကျွန်တော်ဒါတော့ဟိုအကြံမြင်ခံမှန်းတာပေါ့နော်ပါပဲဖြစ်ဖြစ်ဒီတော့ဟိုကျွန်တော်တို့15နဲ့20ဝင်းကျင်လောက်မှာတော့ဒါလူငယ်တွေပါတယ်ပေါ့နော်မျိုးသမီးပါဝင်လုံးလဲဒါပါပဲဖြစ်ဖြစ် 14.83 ဆိုတော့ဒါတိတ်နဲလာတယ်တော့လို့တော့ဟိုမစိုးနိုင်ဘူးပေါ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအမအနေနဲ့ရောပေါ့နော်အခုဒီရဖက်ဖွဲ့စည်းမှာဟိုအမအနေနဲ့ဒီចောင်းသူတွေပေါ့နော်ចောင်းသူတွေမျိုးသမီးငယ်လေးတွေအနေနဲ့သူ့အနေနဲ့ဒီအခုရွေးကောက်ပွဲကိုသူ့အနေနဲ့စိတ်ဝင်စားမှုရှိကြလားစိတ်ဝင်စားရတဲ့နေရာမှာဒီမဲပေးယုံတသက်ပဲလားတချို့ဥမာပေါ့ဟိုငယ်ရွယ်တဲ့မျိုးသမီးငယ်လေးအနေနဲ့လဲသူအသက်25နှစ်ပြည့်လို့ရှိရင်ဒီမျိုးသမီးကိုယ်စားလှယ်လောင်းနေရွေးကောက်ပွဲမှာဝင်ပြိုင်ခြင်းစိတ်အဲ့လိုမျိုးလေးပေါ့နော်ဟိုအမအမြင်နဲ့လူငယ်တွေအခုနိုင်ငံရေးပေါ်ပို့ပြီးစိတ်ဝင်စားမှုရှိလားသလားဆိုတာလေးအမအမြင်လေးဖြေပေးပါအောင်ရှင့်အဲ့တော့ဒီမေးခွန်းဖြေရမှာတော့အင်မတန် challenge မရပါဘူး။ဘာဖြစ်လဲဆိုတော့အခုခေတ်မှာလူငယ်တွေအတွက်စိတ်ဝင်စားစရာတွေကအများကြီးရှိပါတယ်။အဲ့တော့ဒီကျွန်တော်နိုင်ငံသားဖြစ်တဲ့နိုင်ငံသားတယောက်ရဲ့တာဝန်ရှိတယ်။နိုင်ငံရဲ့အရေးကိုလောက်ရမယ်ဆိုတဲ့အသည့်ကိုအဲ့တော့အခြေခံကြောင်းနေရာအစားသင်ပေးနိုင်ခဲ့မယ်ဆိုလို့ရှင်ကျွန်တော်ဒီချက်ပို့ပြီး၄နှစ်သောအကြောင်းသူကြောင်းသားတွေမွေးထုတ်နိုင်ပါလား။ကဲပါမှာကျေးဇူးပါ။အကိုတေစာအနေနဲ့ရောဒီအခုဒီလူငယ်တွေကိုယ်စားလှယ်လောင်းနေတဲ့ပါဝင်မှုရင်ခုန်တန်လေးပေါ့တချို့လိုစိတ်ဝင်စားမှုပြင်းထန်တဲ့သူတွေရှိလားဟိုအကိုတို့အနေနဲ့ရောဘယ်လိုလူမျိုးတွေတွေ့ရလဲဆိုတာလေးချက်ပြောပြပေးပါ။ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ပတ်ဝန်းကျင်မှာတော့လူငယ်တွေများပါတယ်နော်အဲ့တော့ဒီရွေးကောက်ပွဲနဲ့လူငယ်တွေနိုင်ငံရေးမပါဝင်မှုနဲ့ပတ်သက်ရင်ကျွန်တော်တို့အနေနဲ့ဒီတေချာလေးစဉ်းစားပြီးတော့သက်ဆိုင်ရာဒီရွေးကောက်ပွဲကော်မရှင်အစဉ်အဆက်နိုင်ငံရေးပါတီတွေအခုလိုအရက်ဖက်အဖွဲ့အစည်းတွေသတင်းမီဒီယာတွေအပါအဝင်ပေါ့များများစီယုံလုံးစော်တင်တယ်လို့ထင်တယ်ဗျကျွန်တော်လေ့လာကြည့်တော့လူတွေမဲထွက်ပေးတာနဲ့ပတ်သက်ရင်းနဲ့သူတို့ဒီနိုင်ငံရေးသိပ္ပံအရပေါ့ equation လေးတစ်ခုပေါ့နော်ဆွဲထားတာရှိတယ် PB အမြောက်ပေါ့နော် DR တဲ့ဒီ C ထက်ကြီးတယ်ဆိုရင်သူတို့အသင်္ကေတလေးပေါ့ဒီဒီဆိုတော့ဒီကိုမဲပေးတဲ့ကိုရဲ့မဲတပြားပေါ့ကျွန်တော်တို့ခေါ်အသေးကြားမဲတပြားပေါ့ဗျာဒီမဲတမဲဒီအပြောင်းလဲကိုဘယ်လောက်ထိရွက်ကော့ပွဲပေါ်မှာဘယ်လောက်ထိအကျိုးသက်ရမှုရှိနိုင်လဲဆိုတော့ကိုမဲသွားပြီလို့အဲ့အမတ်လောင်းကအမတ်ဖြစ်သွားမှာလားကိုမဲပေးရင်ကိုရွာမှာမီးလင်းမှာလားလမ်းကောင်းမှာလားပေါ့ဗျာကိုရအရင်ရှိတဲ့ဟာပေါ့နော်အဲ့ဘီဆိုတာခုနကပြောတဲ့အဲ့ benefit ပေါ့အကျိုးကျေးဇူးပေါ့ကိုရဲ့မဲကြောင့်ကိုဘာရမလဲငါမိသားစုဘာရငါကြီးဘာရမလဲငါနိုင်ငံဘာရမလဲပေါ့နော်အကျိုးကျေးဇူးပေါ့အဲ့ဒါရဲ့နောက်တစ်ခုကတော့ဒီဒီဆိုခုနကဆရာမပြောတော်တဲ့ဟာ civic dutyအော်ငါတို့ဒီနိုင်ငံသားတယောက်ဖြစ်တယ်ငါတို့လိုချင်တဲ့ဒီမိုကရေစီမှာဆိုရင်ဒီမိုကရေစီအရမဲပေးခွင့်ဒီနိုင်ငံသားတယောက်ရဲ့တာဝန်ဖြစ်တယ်ဆိုအခွင့်အရေးတွေဖြစ်တယ်ဒါကြောင့်ငါတို့မဲပေးတဲ့ဆိုတော့ civic duty civic education က C ဆိုတော့ဘာလို့ဆိုတော့ cost ကုန်ကျစရိတ်ဗျကျွန်တော်တို့မြို့တွေမှာသာမဲရုံကနေရရွာတွေမှာတစ်ခါသေးဝေးတယ်နှစ်မိုင်ဝေးရင်ဝေးမသုံးမိုင်ဝေးရင်အဲ့တော့အဲ့ဒါတွေထက်ကိုသူတို့ခုနရမယ့်အကျိုးကျေးဇူးနောက်သူတို့ရဲ့သူတို့စိတ်ထဲမှာသိနေတဲ့ civic duty နိုင်ငံသားတာဝန်ပဲဆိုတော့အတိအကုန်ကြစိတ်ထဲများမှလူကမဲလာပေးတယ်အဲ့တော့ပြန်ချုပ်ပြောရရင်တော့မဲပေးလို့သူတို့မှဘာအကျိုးကျေးဇူးရမှာလဲဆိုတာရယ်တော့မဲဘာကြောင့်ပေးတဲ့လဲဆိုတော့ပြည်သူနီတိနော်ပြည်သူ civic duty ရယ်ကသူတို့ကုန်ကြမဲ့ကုန်ကြစိတ်ထဲပို့တယ်ဆိုမှလူတို့ကမဲပေးတယ်ဆိုပြီးတော့ဒီနိုင်ငံရေးသိပ္ပံမှာတော့အဲ့လိုလေရှိတယ်အဲ့တော့ခုနပြောလို့လူငယ်တွေတိုင်းသူပြည်သားတွေနိုင်ငံမဲပေးစေဖို့ဆိုကျွန်တော်တို့အဲ့ဒါကိုစဉ်းစားသင့်တယ်ဒီပြည်သူလူထုကိုမဲဘာကြောင့်ပေးတဲ့လဲဆိုတော့
အသိပညာခုနဆရာမလည်းပြောသွားတယ်ပေါ့ဒါတွေကလည်းပဲအခုချက်ချင်းတို့အခုချက်ချင်းတူးလာတော့မဟုတ်ဘူးခုနပြောလို့ပဲအခြေခံအစအခြေခံပညာရေးအလဲတန်းပညာရေးပေါ့နော်အဆင့်အဲဒီရေရှည်လောက်သွားမယ်တခုလို့ကျွန်တော်အနေနဲ့မြင်ပါတယ်ခင်ဗျအဲ့တော့အားလုံးဝိုင်းဝန်းပြီးဆောင်ရွက်မှသာလေဒီရုပ်ောက်ပွဲဖြစ်စဉ်မှာပြည်သူလူထုပါဝင်မှုကပို့ပို့ပြီးတိုးတက်လာမှာလို့ကျွန်တော်အနေနဲ့ထင်ပါတယ်ဟုတ်ကဲ့ကျေးဇူးပါကိုဟိုပေးမဲပေးခွင့်ရပြီမဲ့ notebook on နေကြရဲ့အုပ်စုရှိရဲ့တချို့ကြတော့မဲပေးခြင်းပြီမဲ့နိုင်ငံသားခွင့်ရအပြည့်မရတဲ့သူတွေရှိရဲ့ပေါ့နော်အဲ့ဒါလေးပေါ့အခုမြင်နေချက်ပြောပြပါသူတို့ကဆုံးရှုံးနေတယ်လို့တော့ခံစားချက်တော့ရှိမှာပေါ့လေဒါပေမဲ့အကောင်းဆုံးဖြစ်အောင်တော့သူတို့လုပ်ပေးမယ်လို့မျှော်လင့်ချက်လည်းသူတို့မှာရှိတာပဲဒါပေမဲ့သူတို့ဖဲမဲမထဲပဲမနေဘူးဆိုတာတော့သိကြတယ်အဲ့တော့သူတို့တနည်းနည်းနဲ့ကခုနဆရာပြောသလိုပေါ့မမော်နေမရှိလဲရှိအောင်လုပ်ပေးလာမှာဒီကိစ္စနဲ့ပတ်သက်လို့လေဒါတွေရလာနိုင်တယ်အဲအကြောင်းတို့ထည့်ပြအောင်ထည့်မယ်လို့ဘာလို့တို့အဲ့လိုမေးခွန်းမေးလဲဆိုကြတယ်ကွာတို့ဒါကိုစိတ်ဝင်စားမှုရှိဟုတ်ကဲ့အဲ့လိုမျိုးရှိတယ်ဟုတ်ကဲ့ပါအခုဆိုလို့ရှင်ဒီရွေးကောက်ပွဲနဲ့ပတ်သက်တဲ့ကိုအတွေးမြင်နေရင်ခုံတန်းနေကြောင်းလဲအကုန်လုံးပြောပြသွားပြီဆိုတော့ဒီအခု2020ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့မှဒီ DVB အစီအစဉ်ကိုကြည့်နေတဲ့ပြည်သက်တွေကိုပြောချင်တဲ့စကားလေးတယောက်တစ်ခွန်းလေးပြောသွားပေးပါဟုတ်ဆရာနဲ့ဆက်ပြောပါကျွန်တော်ကတော့ရွေးကောက်ပွဲကော်မရှင်ဟာဖြစ်တဲ့အခါကျတော့ကျွန်တော်တို့ကတော့အခုလဲမဲစည်းရင်ပေါ့နော်အခုမဲစည်းရင်လဲကျွန်တော်တို့က2ရက်တော့ကြံသေးပါလေ။နောက်အော်တိုဘာလကြာရင်လဲကျွန်တော် 14 ရက်ကပ်ပါမယ်။ဒါကကို့အခွင့်အရေးပေါ့နော်။ကျွန်တော်တို့ကလဲဟိုဒါကတော့ဟိုဥပဒေနဲ့ပြောရင်တော့သူကကြီးစုရန်အတွက်လဲတာဝန်ရှိတယ်ဆိုတော့ပြဋ္ဌာန်းထားတယ်။မဲဆန္ဒရှင်တွေကလဲမဲစည်းရင်ကိုပေါ့နော်။ကျွန်တော်တို့ကကြည့်စီရှင်တယ်။ကျွန်တော်တို့ကတော့ဘာလို့ပဲဟိုယုံကြည်ထားလဲဆိုတော့ပြည်သူတွေများများကြည့်များများပြင်ဒါဆိုများများမှန်ပြီကျွန်တော်တို့ဟိုအတိုင်းငံပုတ်ကိုလည်းပြောတော်တာရှိပါတယ်အသက်20ရာစပြီးရင်းနဲ့အသက်80မှာ12ချိန်ပဲပြီးရမယ်ဒါလေတကယ်ကိုဟိုဘယ်လိုခေါ်မလဲတကယ်တွေးပြီးတော့လေကျွန်တော်လည်းတွေးတယ်ကျွန်တော်လည်းမတွေးဖြစ်ပါဘူးဒါမှန်တယ်သူ့အခွင့်ရယ်သူ12ချိန်ပဲရမှာဘာလို့ဒီအခွင့်အရေးလေးတောင်မှသူတို့မလုပ်ပေးနိုင်ရတာဒါအသက်80ဒီနေရာမှာနော်9နှစ်မှာတစ်ချိန်ပေါ့ကျွန်တော်တို့ဂျားပြတ်ရွေးကောက်ပွဲကြီးမတွက်နဲ့ဟိုဘာဖြစ်ဖြစ်တာဝန်ရှိပါတယ်လာကြည့်ပါကျွန်တော်တို့ဘဲတော့ပေးကြပါဘာလို့ဆိုဒါလဲနိုင်ငံသားတယောက်ရဲ့ဟိုအခွင့်အရေးလည်းဖြစ်တယ်တာဝန်လည်းဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကတော့မဲစင်းလည်းကြီးစေချင်ပါတယ်မဲလည်းလာပေးစေချင်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်အခုလိုပြည်သူတွေစီကိုဆင်းလာပြီးပြည်သူတွေနဲ့သဘောတဝိုင်းမှာပဲစကားပြောပြီးတော့ပြည်သူရဲ့အတန်းကိုနားထောင်ပေးတဲ့အတွက်ဆရာ့ကိုကျေးဇူးများကြီးတင်ပါတယ်အဲ့တော့ဒီ2020ရွေးကောက်ပွဲကဒီအများပြည်သူစိတ်ဝင်စားမှုနှုန်းလည်းပိုတိုးလာတယ်အဲ့ဒါဆရာတို့ရဲ့လှုပ်ဆောင်ချက်ကြောင့်လို့လည်းပြောလို့ရပါတယ်ဆရာအဲ့တော့နိုင်ငံသားတယောက်အနေနဲ့ရောပြည်သူတယောက်အနေနဲ့ရောဆရာကိုကျေးဇူးများကြီးတင်ပါတယ်ဆရာနော်ကျွန်တော်လည်းနိုင်ငံသားတာဝန်ကျင်အောင်လုံးဝကိုရောကိုမိသားစုကိုအတိုင်းဝန်အောင်မဲထဲဖြစ်အောင်ကိုထင်ပါပါအားလုံးကိုလည်းကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါအဲ့ဆိုအခုဒီရေကပ်ပွဲလက်ဖက်ရည်ဝိုင်းနဲ့ပတ်သက်ပြီးတော့အားလုံးလည်းပြောချင်တာပြောခွင့်ရသွားပြီလို့ထင်ပါတယ်အခုလိုမျိုးကြားရောက်ပေးကြတဲ့ဧည့်သည်တော်ပေါင်းလည်းကျေးဇူးများကြီးတင်ရှိပါတယ်အခု DVB ကနေမှကြီးစုနေတဲ့အပိတ်သက်ကြီးလည်းမဲထဲဖြစ်အောင်ထဲကြပါကိုနာမည်မဲဆင်းမှာစစ်ကြပါမားနေအမြဲဆုံးပြင်ဆင်ကြပါရေကပ်ပွဲဆရာပြောသလိုပဲအသက်20ရာနေ80အထိနေအောင်မှ12ချိန်ပဲပေးရမယ်ရေကပ်ပွဲကိုတစ်ချိန်မှလက်လွတ်မခံမဲလို့ပြောလက်လွတ်မခံမနဲ့လို့ပြောကြရင်ဒီစကားပိုင်းလည်းညီကောင်းချုပ်လိုက်ပါတယ်မတော် my vote season 4ကနေပြီးတော့အရင်ဘက်ကဆိုလို့ရှိရင်ရွေးကောက်ပွဲနဲ့ပတ်သက်တဲ့မေးခွန်းလေးတစ်ခုကိုမေးမြန်းခဲ့ပါတယ်။အဲ့ဒီမေးခွန်းလေးကတော့2020မြန်မာအထွေထွေရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ပွဲအတွက်နိုင်ငံရေးပါတီပဏကူကပြည်ထောင်စုရွေးကောက်ပွဲကော်မရှင်မှာမပုံတင်ထားပြီလေဆိုတာပဲဖြစ်ပါတယ်။အဲ့ဒီမှာအဖြေလေး၃ခုပေးခဲ့ပါတယ်။အဖြေတွေကတော့ကာကြီး95, ခါခွေး96, ကားငယ်98ပဲဖြစ်ပါတယ်။အဲ့ဒီရဲ့အဖြေမှန်လေးကတော့ကာကြီး95ပဲဖြစ်ပါတယ်။ဒီတစ်ပတ်မှာလည်းရွေးကောက်ပွဲနဲ့ပတ်သက်တဲ့မေးခွန်းလေးကိုမေးမြန်းပြီးတော့အဆုံးသတ်ချင်ပါတယ်။မေးခွန်းလေးကတော့လွှတ်တော်ဥပဒေတစ်ခုချင်းစီမှာကိုယ်စားလှောင်းတွေအတွက်အနှိမ့်ဆုံးအသက်သတ်မှတ်ချက်ရှိပါတယ်။ပြည်သူလွှတ်တော်ကိုယ်စားလှောင်းအတွက်အနှိမ့်ဆုံးအသက်သတ်မှတ်ချက်ကဘယ်လောက်ပါလဲ။အဖြေတွေကတော့ကာကြီး25, ခါခွေး35, ကားငယ်40လို့ပဲဖြစ်ပါတယ်။ပရိသတ်တွေကအဖြေမှန်လေးကိုဖြည့်ဆို့ပေးပါနော်။အဖြေမှန်လေးတွေကိုကျမတို့ရဲ့နောက်ပတ် My Vote Season လေးမှာတင်ဆက်သွားမှာပဲဖြစ်ပါတယ်။ My Vote Season လေးကိုကြည့်ရှုအားပေးတဲ့သူအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်။ကျမကတော့ညမင်းသွဲပါ။